မင်္ဂလာပါခင်ဗျာပရာလောကဝိတုဇာတ်လမ်းတွေကိုတင်ဆက်ပေးရမချိန်ကြာရောက်လာပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူသရိုးဝေရရဲ့မာယာရင်းနှီးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မလေးရှားကိုလိုက်မယ်ခလေးကလည်းကြောင်းနေပြီဆိုတော့ခလေးကိုအမေတို့နဲ့ထားခဲ့မယ်နှစ်ယောက်ဆိုတော့ပို့ပြီးတော့စူးစောင်းမိတာပေါ့မက်ခိုင်ရင်ပြောစကားကရုပ်တည်ရှိတယ်ကိုကျော်နိုင်နဲ့မက်ခိုင်မင်္ဂလာဆောင်ပြီးတစ်နှစ်ကျော်တော့ယောက်ျားဖြစ်သူကမလေးရှားနိုင်ငံမှာအလုပ်သွားလုပ်တယ်မြန်မာနိုင်ငံမှာကဘွဲရတယောက်အတွက်တက်လာတသိန်းဆိုတဲ့ဝင်ငွေရဖို့ဆိုတာဖြစ်နိုင်ကြီးနေပါတဲ့အခွင့်အလမ်းပဲမလေးရှားနိုင်ငံမှာဆိုရင်တော့နှစ်သိန်းကျော်ရမယ်ဒီတော့အစအစရရအစဉ်ပြေစေဖို့ဆိုပြီးတော့မလေးရှားနိုင်ငံကိုယောက်ျားဖြစ်သူအလုတ်သွားလို့ဖို့ကိစ္စကိုမက်ခိုင်ကိုယ်တိုင်ခလေးငယ်နဲ့အလုတ်ပေးလိုက်တယ်ငွေကြေးအစဉ်ပြေတော့အတော်တယောက်ထံကရှစ်ကျပ်တုံးနဲ့ငွေ70သိန်းချိပေးလိုက်ပါတယ်ကိုကျော်နိုင်ကမလေးရှားရောက်ပြီး3လလောက်ထိအဆအဆရရအစင်ပြေပါတယ်ဆိုတဲ့စကားကလွှဲပြီးတော့ငွေကြေးတစ်ချမ်းမှမပို့နိုင်ခဲ့ဘူးနောက်ပိုင်းလားတွေမှာတော့တစ်သိန်းနှစ်သိန်းအစင်ပြေတယ်လို့ပို့နိုင်ခဲ့တယ်ဒါပေမဲ့လည်းမလေးရှားထွက်စဉ်ကလေးကယူထားတဲ့တူအိမ်စားစရိတ်ခလေးစရိတ်တွေကြောင့်ယောက်ျားဖြစ်သူသာမလေးရှားနိုင်ငံမှာတစ်နှစ်ကျော်ကြာတယ်အကျွေးကမကြေခဲ့ဘူးဒီလိုနဲ့ပဲကလေးကမူကြွေရွယ်ကိုရောက်လာတယ်အကျွေးတချို့ကြည့်ပြီးတော့စွဲကြိုးငါးမူသားတကုံလို့အထင်မသိအောင်စွဲထားတာကလွဲပြီးထူးထူးခြားခြားတိုးတက်မှုကသူ့မားတို့ဘွားတွေကိုရောက်မလားမြန်မာနိုင်ငံမှာကမိန်းကလေးတယောက်ရဲ့ဝင်ငွေက9000ဝန်းကျင်ရဖို့တောင်းသိရရှိရင်ဖြစ်နေတော့မလေးရှားနိုင်ငံကဆက်ယုံကိုမိန်းကလေးတွေကလည်းသွားလာကြတာတွေ့တော့မက်ခိုင်တယောက်စဉ်းစားရပြီနှစ်ယောက်စလုံးအလုံးလုံးတယောက်လာစားကိုစုတယောက်လာစားကိုခလေးစိတ်ရဲ့ထောက်ပံ့မလေးရှားမှလည်း3ဆိုရင်တော့တစ်လ2သိန်းနဲ့အနည်းဆုံးထားတဲ့တစ်နှစ်ကို24သိန်း3နှစ်ဆိုရင်တော့သူ့စိတ်ကိုမလေးရှားမှရှိတဲ့ယောက်ျားဖြစ်သူကိုပြောပြတယ်ငါကကလေးကအနေအေးပြီးတော့မိမဖြစ်သူကပြောပြတာတဘာဝကြပြီးသူတို့ရှိရေးအတွက်အစဉ်ပြေတော့အဲ့ဒီစိတ်ကူကိုအကောင့်ထဲပေါ်လိုက်ပါတယ်မလေးရှားမှာလှုပ်သွားလို့ဖို့အတွက်မခိုင်ပထမအဆုံးလှုပ်တာကပတ်စပို့စာအုပ်ဒုတိယလှုပ်တာကစပင်းဖြောင်းပြီးတော့ဆေးဆိုးတာအရင်တော့ကခလေးတစ်ပတ်နဲ့အလှပအတွက်ပြုတ်ပြင်မှုတွေအားနည်းခဲ့တဲ့မခိုင်တယောက်ခလေးကိုမိဘအိမ်ပို့ပြီးတကူရီအလှတွေပြင်ဆင်လိုက်တော့မလေးရှားမှာသွားခင်မှာပဲမခိုင်ရဲ့အလှပတွေကဖွံ့ဖြိုးတိုးတက်လာတယ်မခိုင်ကလန်းနဲ့ဟေးဆိုတဲ့စကားမှာတွင်ကြလာတော့မှပဲမက်ခိုင်တယောက်မလေးရှားနိုင်ငံကိုထွက်သွားတယ်။အဲ့ဒီအထိဘာမှထူးဆန်းမှုမရှိဘူး။မြန်မာနိုင်ငံမှာဒီလိုဖြစ်ပျက်တွေကတိတ်တဲလုံးတာကိုဒါပေမဲ့လည်းမက်ခိုင်မလေးရှားနိုင်ငံကိုထွက်သွားပြီးဆယ်လကျော်မှတွင်ရွာတွေက40နှစ်နဲ့စားတဲ့နှစ်သိန်းဖုံးတစ်လုံးဝယ်တယ်။ဖလက်တီဗီဝယ်တယ်မခိုင်မကြီးကသမီးကိုသတ်မှတ်ပါအစဉ်ပြေတယ်ဒီကိုလည်းပို့တယ်ဟိုမှလည်းစုတယ်သူ့သားနဲ့ဖုန်းခဏခဏပြောပြတယ်စသဖြင့်မလေးရှားမြန်မာစကားတွေကိုရက်ကွာအနှံ့ကျက်ပတ်တယ်တချို့ကလည်းတောင်ဩကလာမှာခြံကွက်ဝယ်ထားတယ်ဆိုပြီးတော့ပြောကြတယ်ဒီလိုနဲ့ပဲနှစ်နှစ်ကျော်အချိန်လေးမှာမခိုင်ရက်ကွက်လေးကိုပြန်ရောက်လာတယ်ပို့ပြီးတော့ခစ်ဆက်ဆန်းဝတ်စားတာကိုအတိပြုမိကြတယ်ယောက်ျားတော့ပြန်ပါမလာဘူးပြန်သွားမှာအခြေအနေရပဲဒီစကားတွေနဲ့ရက်ကွက်တွေမှာဖြန့်ဝေတယ်မလေးရှားပြန်ရောက်တော့အမေဖြစ်သူဝယ်ထားတဲ့ဖုန်းကိုမလေးရှားကပြန်လာတဲ့ဟန်ဆက်တက်လေးတွေကိုထည့်ပြီးတော့ညနေခင်းထဲမှာဖုန်းနဲ့အကြာကြီးပြောတတ်တယ်ရက်ကွက်ထဲကလူတွေနဲ့လည်းတိတ်ပြီးတော့စကားတွေမပြောတော့ဘူးဒါကိုတချို့ကငွေချေးရမှာကြောက်လို့မာနကြီးတာပါလို့နောက်ွယ်မှာမချက်ပြူကြတယ်ဒီလိုနဲ့ဘလို့ဖြစ်တယ်မသိဘူးမခိုင်ရက်ကွက်လေးတွင်ကိုရောက်ပြီးနှစ်လမရှိခင်မှာပဲသူတို့ရက်ကွက်လေးတွင်ကနေ
မိသားစုလိုက်ပြောင်းသွားတယ်။ဘဲကိုပြောင်းသွားတယ်ဆိုတာဘသူမှကောင်းကောင်းမသိကြဘူး။တာကေတလိုလိုမြောက်ဥကလာလိုလိုဘသူမှတိကျမသိတယ်လို့ဘသူကားမှလည်းစိတ်ဝင်တစားမရှိကြဘူး။ဒါပေမဲ့လေမခိုင်တော့မိသားစုပြောင်းသွားပြီးတလားလောက်ကြာမှတော့အဲ့ဒီရက်ွက်လေးကိုလူစင်းတယောက်ရောက်လာတယ်။သူလာတဲ့အိမ်ကမခိုင်မိဘတွေငှားနေသွားတဲ့အိမ်။သူ့နာမည်ကကြော်ကြော်ဇာတိကညောင်လေးပင်မရောက်ခင်မြို့တစ်မြို့ကပဲမလေးရှားကပြန်လာတာရက်ပိုင်းပဲရှိသေးတယ်။လာရင်ကိစ္စကမခိုင်ကိုလာမိတာပြောင်းသွားပြီလေ။ဘဲကိုနဲ့အဲ့ဒါတော့မသိဘူး။မသိဘူးလို့ပြောလိုက်တော့အဲ့ဒီလိုပြန်သွားတယ်။နောက်ရက်ဒီမှာတငယ်ချင်းဖြစ်သူထင်မုံရတဲ့လူတစ်ယောက်နဲ့ထရောက်လာတယ်။ဒီမှာပြမခိုင်တို့နဲ့ရင်းနှီးပြီးတော့အဆက်အသွယ်ရှိတဲ့အိမ်မရှိဘူးလား။မေကုံတဲ့နဲ့ထရောက်လာတယ်။မခိုင်မိဘတွေနဲ့ရင်းနှီးတဲ့အိမ်တစ်ချို့ကိုလိုက်ပြပေးပေမဲ့တေးကြတဲ့တရင်ဆန္ဒကိုမရဘူး။မခိုင်ဖုံကိုမဆက်ကြည့်ဘူးလား။ဆက်ကြည့်ပြီးတော့ပြီးတာမွေကဆန်တဆိုင်ကိုရောင်းသွားတာတဲ့။အရေးကြီးလို့လား။ဟုတ်တယ်။အဆက်တော့ရရင်ပြောလိုက်မယ်လေ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။နောက်တစ်ပတ်ကနေတော့မခိုင်တို့အိမ်ဟောင်းကိုကြွကြတယောက်ပြန်ရောက်လာတယ်။ဒီတစ်ခါမှာတော့အိမ်ငှားအစ်တေကောင်လေးနဲ့ရင်းနှီးစာပြုတ်လာတယ်။လာအကိုရာဘေးရတိုင်းလိုက်ခဲ့ပါ။ကျွန်တော်မေးစရာနည်းနည်းရှိလို့ပြောစရာလည်းရှိတယ်။အိမ်နေကဘေးရဆိုင်ကနေကြွကြတယောက်မခိုင်အကြောင်းတွေကိုမေးတယ်။သူ့အကြောင်းတွေကိုပြောပြပြီးနောက်ပိုင်းမှာတော့အဲ့ဒီဧည့်သည်အဲ့ဒီရက်ွက်ထဲကိုလုံးဝရောက်မလာတော့ဘူး။ရက်ွက်ထဲမှာတော့မခိုင်ရဲ့တရင်ကဟော့နေရိုးပဲဖြစ်နေတယ်။ဒီလိုပါ။ဗျာမခိုင်မှာယောက်ျားနဲ့ကလေးရှိတယ်ဟုတ်လား။ဟာဗျာကျွန်တော်တို့ကမလေးရှားမှာဆက်ယုံအတူလုပ်ရင်းနဲ့တွေ့ကြတာ။နောက်တော့ချစ်တူဖြစ်သွားတယ်။သူများနိုင်ငံဆိုတော့လွတ်လပ်တော့လေကျွန်တော်တို့ချင်းချင်းကျိုးလွန်မိကြတယ်။မခိုင်ကအပြိုးဆိုတော့ကျွန်တော်ကမြန်မာပြည်ရောက်ရင်မင်္ဂလာဆောင်မယ်လို့ပြောတယ်။နှစ်ယောက်တဘောကထူထောင်ကြမယ်ဆိုပြီးတော့ကျွန်တော်လည်းလာအိပ်တယ်။ယူပင်းရင်ယူသွားမှကြောက်လို့ဆိုပြီးတော့ခဏခဏတော့မနေပြဖို့ပြ။နှစ်ယောက်တဘောကထူထောင်မယ်ဆိုပြီးကျွန်တော်လာစားတွေသူ့ကိုအတ်ထားတာ။မြန်မာပြည်ကိုသူကအရင်ပြန်ပြီးတော့မိဘတွေကိုမင်္ဂလာပွဲကြိုတင်ဆင်ဆင်မယ်လို့ဆိုပြီးပြန်ပြီးလွှတ်လိုက်တာ။အခုတော့ဗျာ။တနင်္ဂနွေနေ့ကျရင်သူ့အမနဲ့တငယ်ချင်းတွေထံကိုသွားအိပ်မယ်ဆိုပြီးသွားတာ။သူ့ယောက်ျားနဲ့တွားအိတ်တာဖြစ်မှာဆောင်းတဲ့စင်နာမည်လေးလိုအေးစေးတင်နေတဲ့မိန်းကလေးတယောက်ပါသူမရဲ့မိဘတွေကငွေကြေးတင်းတင်းရှိပြီးတအိုတီတော့တမီဖြစ်တော့အရာရာကိုစီကန်းနဲ့အလိုလိုက်ပြီးတမီဖြစ်သူကိုလည်းပညာတတ်ဖို့ရတယောက်ဖြစ်စေချင်တယ်ဒီတော့ငယ်စဉ်ကစပြီးမိခင်ဖြစ်သူကအနီးကပ်ဆုံးမထားတော့ပုံသွင်းခံထားရတဲ့ဖျောင်းရုပ်လိုအရာရာကအချိုးစာညီနေပါတယ်အပေါင်းသင်းဆိုပါကလည်းဘသူနဲ့ပေါင်းဘသူကိုရှောင်းဆိုတဲ့စောင်းတဆင်မှာမိတ်ဆွေပေါင်းသင်းရှားပါတဲ့အတွက်အိတ်နဲ့ကြောင်းကလွယ်ပြီးအပြင်ဘဟုတုတာဆိုတာရှားပါခဲ့တယ်အေးဆေးပြီးညာရီကအတင်းတင်းသာရှိတော့ပညာရေးမှာလည်းသိပ်ပြီးတော့မထူးချွန်မမဲ့သူတို့ကြောင်းမှာတော့တစ်ခါတလေ1 2 3တွင်ကိုရောက်တဲ့ခါရှိတယ်ကိုရန်ထီမအောင်မရှိပညာရေးစနစ်နဲ့ကျူရှင်အတီးကထားတဲ့မြန်မာပညာရေးလောကမှာသူမဆယ်တန်းကိုရောက်ခဲ့တယ်။သူမတက္ကသိုလ်ဝင်တက်တော့မြန်မာနိုင်ငံမှာ PhD တွေခက်စားနေပြီ။ကမ္ဘာပေါ်မှာဖုန်းဆိုတာလူတိုင်းကင်တွေ့လို့ရတဲ့အရာဆိုတာကိုမြန်မာနိုင်ငံမှာပြောဖို့နောက်ဆုံးလက်ကျန်ကျန်နေတဲ့နိုင်ငံ။ပြောရရင်တော့ဖုန်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံသားတွေဖို့အထူးဆန်းဖြစ်နေတဲ့ကာလ။ကမ္ဘာပေါ်မှာတော့ဖုန်းကိုစိတ်ဝင်စားမှုမရှိတော့တဲ့ကာလပါ။ဒီလိုချင်းဆိုတော့လူငယ်တွေကလူကြီးတွေပါဖုံးမြန်မာနိုင်ငံသားတွေဖို့ဖုံးဆိုတဲ့စကားပြောဖို့တခုလေရတာမဟုတ်ဘူး Facebook တုံးလို့ရတယ် Internet ကြည့်လို့ရတယ်လို့ခံယူထားတဲ့ချက်ချက်ပပကမ္ဘာလက်ကျန်မျိုးတွေအထူးသဖြင့်တော့လူငယ်တွေက Facebook နဲ့ချက်ကြတယ်ဖုံးတစ်လုံးနဲ့တငယ်ချင်းတွေတို့စစ်သူတွေဖြစ်ဆဲဆိုရန်ဖြစ်စတဲ့ခံစားချက်တွေစိတ်ဝင်စားလာကြတယ်။လမ်းပေါ်မှာကြည့်မလား။အိမ်ထဲမှာကြည့်မလား။ကားပေါ်မှာကြည့်မလား။
ိုက်တဲ့နေရာကိုကြည့်လိုက်တရုတ်ကထုတ်တဲ့ဟန်ဆန်နဲ့အလုပ်တွေရှုပ်ချတယ်ဒါကိုစောင်းတဲ့စင်ကစိတ်ဝင်စားတယ်သူ့မလေးလူငယ်တယောက်ပဲဒါပေမဲ့သူ့မရဲ့မိဘတွေကခွင့်မပြုကြဘူးစာမလို့ဖြစ်မှာကိုကြောက်လို့တဲ့အကြောင်းပြချက်ကတော့ဖုံးဝယ်ပြီးဂိမ်းဆော့မှာကိုကြောက်တာသူတို့တောင်မှကီးပတ်တွေကိုပဲအသုံးပြုတာဒါပေမဲ့လည်းတက္ကသိုလ်ဝန်ထမ်းဖြစ်ပြီးရင်တော့ဝယ်ပေးမယ်လို့ကတိပြုထားတယ်ဒီကြားထဲမှာစာကြိုးစားဆော့ပြီးသူ့မနဲ့ပေးယူလုပ်တယ်ဒီလိုနဲ့ပဲနှစ်ဦးနှစ်ဖက်အဆင်ပြေတယ်တက္ကသိုလ်ဝန်ထမ်းဆောင်ဝယ်ပြီးတော့ဟာဝေးဟက်ဆက်အကြည့်တစ်လုံးနဲ့စင်ကဝယ်ပေးလိုက်တယ်အပြင်ကမထွက်တော့ဘူးဆိုပြီးတော့မိဘတွေကသဘောကျတယ်။စောင်းသစင်ကလည်းအချိန်ပြည့်ဖုံးတလုံးနဲ့မိဘတွေကလည်းဒိန်းကြီးပဲဆော့နေနဲ့မျက်လုံးတွေထိခိုက်အောင်မယ်လို့ထားယူရတဲ့အထိသူမဂိမ်းဆော့နေလို့ထင်တာ။ဟူစောင်းသစင်မမနောက်ပါနဲ့မနောက်ပါဘူး။ဘီယောဂျီဘာကိုပြောတာလဲ။မင်းကလေးလားယောက်ျားလေးလားအသေးချပြောပါတို့ကယောက်ျားလေးပုံတင်ထားပါတယ်အဲ့ဒါအမှန်လားအမှန်မို့ရှင်ဘဲကလည်းမုံရွာကအာအဝေးကြီးပဲတို့ကရန်ကုန်ကတန်ငယ်ချင်းခင်လို့ရလားမသိဘူးလေအသက်ဘယ်လောက်ရှိပြီလဲဘာလို့ဖို့လဲမှတ်ပုံတင်လုပ်ပေးမို့တကယ်လားမယုံရင်ပုံရင်မှတ်ရှောက်ပြောတယ်ရှောက်မပြောပါဘူးထိုင်ပြီးပြောနေတာအေးထောအသက်က28နှစ်ဆယ်တန်းနှစ်ခါကြာပြီကလေးကပညာရေးကိစ္စကိုအပီးတိုင်လမ်းခွဲခဲ့တဲ့သူတယောက်ဘောလုံးမွေးလောင်းနေအရက်တောက်တယ်ရီးသားထားတယ်အလောက်ကင်တီတရားမရှိဘူးစကားပြောကောင်းပြီးတော့ရွှေချောတယ်မြန်မာနိုင်ငံမှာဖုန်းနဲ့ခင်မစားခင်ကလေးကအင်တာနက်ဆိုင်တွေမှာချက်တင်ထိုင်ပြီးတော့နှစ်ထိတ်ခါနေဖားရှာနေသူတယောက်ပြောရရင်တော့ကိုကျင်တရားမကောင်းတဲ့လူဒါပေမဲ့လည်းမိန်းကလေးအများစုကတော့သူ့ကိုသဘောကျတယ်ဒါပေမဲ့လည်းအေးထုံးကမိန်ကလေးတိုင်းကိုစိတ်ဝင်စားဘူးသူ့အတွက်ငွေရေးကြေးရေးစင်ပြေမှစိတ်ဝင်စားတာဒီနေ့မှာတော့မုံရွာဘက်ကတန်ငယ်ချင်းတယောက်ကဖုန်းလေးဝယ်ထားလို့ပွားစရာမိန်ကလေးတန်ငယ်ချင်းဖုန်းနံပါတ်လေးတွေလှန်တောင်းတော့သူကပေးလိုက်တယ်ပြီးတော့အနုလေးတွေမရှိဘူးလားတယောက်တော့ရှိတယ်သိကြလားသိကြတယ်သူ့နာမည်ကစောင်းသစင်နဲ့သူနဲ့ပတ်သက်တဲ့ data တွေရသလောက်လိုချင်တယ်။တကယ်ချင်းဖြစ်သူကသဘောယုံနဲ့စောင်းသစင်ရဲ့ biography ချင်းကိုဖွင့်ပြတယ်။ကောင်းပြီလေ။ငါလှုပ်ရှားကြည့်မယ်။မင်းနဲ့ကိုသိလား။ငါလည်းမသိဘူးကွာ။ငါ့ကိုလည်းသူများပြောတာ။ဒီလိုနဲ့ပဲမြင့်မြတ်ချင်းရဲရင်ချင်းကြည်ကြည်ချင်းသီးခံနိုင်ချင်းဝေးပန်းပိုင်းချတတ်ချင်းဥဆောင်စီမံခန့်ခွက်တတ်ချင်းဆိုတဲ့ယောက်ျားကောင်တယောက်မှရှိနေတဲ့ရဲ့ချင်းတွေချို့တက်နေသူအေထွန်းနဲ့အညာသူလေးစောင်းသစင်တို့ရဲ့ဇလန်းကစတင်ခဲ့တယ်။ကြာနေစဉ်လဲပြီးမှတွေ့ရင်ကြည့်လို့ကောင်းနေပေမဲ့တမင်နဲ့ကြာတွေ့တာကတော့ဘလို့မှကြည့်မကောင်းဘူး။အပြင်မှာတွေ့ကျင်တဲ့ညမရာညမမှရန်ကုန်ကိုမလာတတ်တာ။ဒါဆိုကို့မုံရွာကိုလာခဲ့ရမလား။လာခဲ့လေ။လာတာကဟုတ်တယ်။မုံရွာမှာကအတိတရားမှမရှိဘူး။ပြီးတော့တခါမှလည်းမရောက်ဘူး။ဟိုရောက်လို့မြမလေးကစိန်ခါရင်ဘယ်လိုလုပ်မလဲ။မြမလေးဘက်ကစိတ်ချပါ။တိတ်ကြလေ။တိတ်ကြလို့လား။တိတ်တိတ်ကြတယ်။ကိုသားမြမလေးကိုတွေ့လို့ရုပ်ဆိုးမဆိုး။ကြည့်ပြီးတော့ရုပ်ဆိုးမဆိုးပြီးတော့နောက်မခေါ်တော့မှကိုပဲကြောက်တာ။မြမလေးဘလောက်ပဲရုပ်ဆိုးပါစေ။ကိုကတော့တက်တက်မှတယောက်ဆိုတော့လုံးဝမေးလို့ရမှာမဟုတ်ဘူး။မြမလေးကိုလိုပါပဲ။ဒါနဲ့မြမလေးကိုလာရင်တဲခိုကံမှာတဲရမှာလားမြမလေးနဲ့အဆင်ပြေအောင်လူရှင်းတဲ့တဲခိုကံရှိလားဘလို့ဒီလိုလေမုံရောင်မာကကိုကိုတည်တဲ့လူကဘသူမှမရှိဘူးလေမြမလေးကိုတော့တချို့ကတည်တယ်ဒီတော့ကိုနဲ့လာတွေ့ရင်မြမလေးပတ်ဝန်းကျင်ကလူတွေမတွေ့နိုင်တဲ့တဲခိုကံရှိလားလို့မေးတာအဲ့ဒါတွေတော့မသိဘူးဒါပေမဲ့မနေ့ပြန်ကြရင်တော့ဆိုင်ကနေလိုက်ကြည့်ထားလိုက်မယ်ကောင်းတယ်ဒါဆိုဖုံးချလိုက်မယ်နော်ညီမလေးကကိုတွေးကြည့်ထားတာထက်တော့ပိုလှသေးတယ်စောင်းသစင်သစင်းယောက်ျားလေးတယောက်နဲ့ပထမအဦးဆုံးအခန်းတစ်ခုတွင်မှာတွေ့ရတဲ့အတွက်ရင်ခုန်တန်တွေအရင်မြင်မာနေလို့စကားတန်တွေကသိစိတ်နေပါတယ်စကားပြောဦးလေဘာပြောရမှာလဲ
သူမတန်ကတိုးလျက်လုံးပါတယ်တဲခုကနေကအခန်းတွင်းမှာဆိုပေမဲ့လေအေးထွင်းရဲ့လက်ချီတွေကပြင်းညလုံးနေဒါကငကြောကိုမကြိုက်တဲ့ကြောင်တော့မဟုတ်ဘူးရှေ့ကိုပြေးဖို့နောက်ဆုတ်နေတဲ့ခြေလှမ်းတွေဆိုတာကိုတော့စောင်းတစင်မသိပါကိုနဲ့တွေ့ရတာဝမ်းမတာဘူးလားဝမ်းတာပါလေဖုန်းထဲမှာဒါရင်းနေပြီးတော့အပြေမှမတွေ့ဘူးတဲ့အတွက်တွေ့တွေ့ချင်းစိုးရိမ်နေတာကိုသိနေတဲ့အေးထွန်းလဲစောင်းတစင်စိတ်ပါလက်ပါဖြစ်စီမဲ့စကလုံးတချို့နဲ့အစာထိုးတယ်ညီမလေးကအရန်လှတယ်ညီမကိုတွေ့ကျင်တဲ့စိတ်နဲ့လာခဲ့ရတာခီးကတော့ပြင်းမနေဒါဆိုအနာယူလေမနဲ့ပြန်လာခဲ့ဦးမလားဟုတ်လာကနေဖုန်းဆက်တော့သူမခေါင်းကိုအသားရနှိမ့်ပြခဲ့တယ်ဒါဆိုပြန်တော့မယ်နော်ကြာရင်အိမ်ကစိတ်ပူနေမယ်ဆောင်းသင်းကအခန်းဝါကိုခြေဦးလှဲတယ်လက်ကတကားကိုဖွင့်ကနေမှညီမလေးနူးညံ့တဲ့လေတန်နဲ့ခေါ်ပြီးသူမရဲ့နဖူးကိုဖဖွာလေးနမ်းပြီးတော့ညီမလေးကိုအခန်းပြင်ရောက်တာနဲ့စပြီးတော့တတိယနေမယ်နော်အဲ့ဒီစကားတခုနဲ့အနမ်းပွင့်တဲ့ဝင်ကစောင်းသစင်တယောက်မိဘတွေကိုလိန်ညာပြီးအေးထွန်းနဲ့တွေ့ခွင့်ရအောင်အကြံစီတွေဖော်ဆောင်မှုအတွက်အားတစ်ခုဖြစ်ခဲ့တယ်နောက်ရက်ဒီမှာတော့အေးထွန်းရဲ့ရင်ခွင်တွေ့မှာစောင်းသစင်တယောက်ပြုတ်ချပြက်စီသွားတယ်စိတ်ဆိတ်မှုလုံခြုံမှုစိတ်ကွယ်အသွေးသားတွင်းကလောင်တဲ့မိထောက်တွေမာယာထောင်ချောက်တွေမတိနားမလည်ခြင်းတွေစနစ်တကျပြင်ဆင်မှုတွေကြမှာစောင်းသစင်တယောက်ယေရှုမရောက်အောင်ပြောပါခဲ့တယ်ညီမလေးရှင်ကိုတော့ညီမလေးနဲ့မခွဲနိုင်တော့ဘူးကွာညီမလေးလည်းကိုနဲ့ထက်တူပဲညီမလေးမိဘတွေကကိုနဲ့ဆိုသဘောတူပါမလားအေးထွန်းရဲ့စကားတန်ကစောင်းသစင်ရဲ့ရင်တွင်းကိုမှုန်တိုင်းထိုက်တယ်လို့ဝင်မှုသွားပါတယ်တက္ကသိုလ်ဝန်ထမ်းဖြစ်ပြီးသားမိန်းကလေးတယောက်ကရန်ကုန်ကလို့သာတည်ထားတဲ့သစင်းတယောက်ယောက်ျားလေးတယောက်ကိုအချင်းလက်များဖြင့်ပေါင်းသင်းထားဖို့ဘလို့နီးနန်းကမှအဖြစ်နိုင်ဘူးဆိုတာသူမှကောင်းကောင်းသိတယ်။ကိုကိုသဘောမတူနိုင်ဘူးဆိုတာသိကြတယ်။ကိုကလည်းညီမလေးနဲ့မခွန်းနိုင်တယ်လို့ယောက်ျားတယောက်အနေနဲ့လည်းတာဝန်မဲတဲ့လုပ်ရက်ကိုမလုပ်နိုင်ဘူး။သူမကတော့နားထောင်သူတတ်တတ်ပါပြီးတော့ညီမလေးကိုနဲ့ရန်ကုန်လိုက်ခဲ့နောက်ကျမှကိုမိဘတွေခေါ်ပြီးတော့ဒီမှာမင်္ဂလာလာဆောင်မယ်။အင်းဒါပေမဲ့အခက်ခဲရှိတယ်။ဘာလဲရင်ကိုဒီလာကနေမှကွန်ပျူတာဆိုင်ကိုပစ္စည်းတွေဝယ်ပေးခဲ့ရလို့ငွေကလက်လုံနေတယ်။အခုမြန်မာလေးစီလာတာလဲကုန်သွားပြီ။ရစရာတော့ရှိတယ်။ရှိလာဆိုအဆင်ပြေပြီ။ဒီကပြရင်မြန်မာလေးကိုလည်းဟန်နီမွန်ဖြစ်နေချောင်းတာကိုပို့ပေးဦးမယ်။အဲ့ဒါတငယ်ချင်းတယောက်စီမှာချေချီဦးမယ်။စကားဆုံးတော့စောင်းသစင်တယောက်အေးထွန်းရင်ခွင်ကနေရုံထွက်ပြီးတော့ဘလောက်တောင်လုံလို့လဲ20ကျော်ပါညီမပစ္စည်းတွေယူလေကိုအဲ့လူဘယ်တော့မှမလုပ်ဘူးအတူတူပဲဟာမယူချင်ပါဘူးကွာယူပါအေးထွန်းရဲ့ရင်ခွင်ကိုဝင်နေတဲ့စောင်းသစင်တယောက်မသိပါသူ့မခေါင်းထဲမှာအေးထွန်းပြောသည်မစကားတိုင်းကအမှန်တိုင်းဖြစ်နေတယ်ဘယ်နည်းရန်ကိုသွားမှလဲတပတ်ခါရန်ကုန်တောင်မင်းနဲ့မှာစောင်းသစင်တယောက်တဲခိုကံကိုရောက်လာတယ်။ရွှေ3ချက်သားငွေ9သိန်းအထွန်းကိုထုတ်ပေးတယ်။မလုပ်ဖို့လဲ။အထွန်းကလေတံမမနဲ့ပြောတယ်။ကိုကိုနဲ့လိုက်ဖို့လေအင်းကယူလာတာ။မင်းမိဘတွေတိလား။ဟာကွာညီမလေးကိုကိုအားလုံးတာဝန်ယူနိုင်ပါတယ်။ဒါတွေမလုပ်ပါဘူး။သွားပြန်ပေးလိုက်။မဖြစ်ဘူး။အပြစ်ထွက်ခဲ့တာ။ဟာအထွန်းတယောက်စိတ်ပြတ်တန်နေပဲ။ဒါဆိုအဲ့ဒါတွေကိုအားလုံးသိမ့်တာမြမလေးမိဘတွေကိုအတိပေးပြီးရင်ပြန်ပေးမယ်နော်ကို့သဘောပဲကဲမြမလေးလည်းမောလာတယ်အေးတခွတ်တောက်လိုက်ဦးကို့ကားလည်းမဖြတ်လိုက်ဦးမယ်ဒီညာကားပဲဖြတ်မယ်ဒါမှအဆင်ပြေမှာသူမကတော့အေးကိုကုံအောင်တောက်လိုက်ပါလေဆောင်းသစင်အိပ်ပျော်သွားတာဘလောက်ကြာသွားလဲမသိဘူးသူမနိုးလာတော့မနက်9နာရီခွဲနေပြီအခန်းတွင်းကိုကြည့်တော့အေးထုံကိုမတွေ့ရဘူးရဲ့အိမ်ဝင်နေတင်ပြီးတော့စက်မိန်နေလိုက်တယ်။ခေါင်းထဲမှာလည်းညစ်စစ်ဖြစ်နေတယ်။နိုင်ဘွက်ကြတော့အေးထုံးကိုမတွေ့ရဘူး။ဖုန်းဆက်ကြည့်အောင်ပဲ။စားစရာတော့ဝယ်တာထင်တယ်။ဖုန်းလိုက်ရှာတယ်မတွေ့တော့ဘူး။အခန်းတွင်းမှာလည်းပစ္စည်းတွေအားလုံးကဖွဲ့စည်းပုံပြတ်နေတယ်။ဖုန်းကိုလိုက်ရှာလည်းမတွေ့။ထိထက်ထူးခြားတာကအေးထုံးရဲ့ပစ္စည်းတွေပါပျောက်နေတယ်။
ဘာဖြစ်တာလဲသူမမျက်နှာအလင်းစလိုသိပြီးတော့ငွေထုတ်ကြည့်တော့မတွေ့ဘူးတိတ်ခုကန်ကဝင်ထန်းကိုမေးလိုက်တော့မင်းညာကအထုတ်တထုတ်နဲ့အပြင်ခဏသွားအောင်မယ်ဆိုပြီးထွက်သွားတာအခုထိပြန်လာတာမတွေ့ဘူးရှင်သူမတခုကိုစောင့်ရင်တော့ပါတယ်ဖုံးဆက်ချင်တယ်ရပါတယ်ဆက်ပါဒေထုံဖုံးကသူမဖုံးနံပါတ်ပါနှိပ်ပေးမယ်ဆက်ပိတ်ထားပါတယ်ဆိုတော့အဖြစ်စကားတက်ပေါ်ပြီးတော့ထူးခြားတဲ့တုံ့ပြန်မှုကိုမရခဲ့ဘူးအချိန်မောင်းများစွာဒီအဖြစ်ပဲမနက်ခင်းမှညနေဆောင်ထိသူမအာကိုတကြီးစောင့်မျှော်နေပေမဲ့ဒေထုံရောက်မလားညရောက်တော့သူမတဲခုကန်ကထွက်ပြီးတငချင်းတယောက်ထံမှာပတ်စံချေးပြီးတော့တဲခုကန်ကပေးပြီးအဲ့ဒီညဖတ်ဆောင်နေစောင့်နေဆိုရင်အချင်းတွေကပို့ပြီးကြလာတယ်သူမတိလိုက်ပေမဲ့အိတ်ထုံကတော့ပြန်ရောက်မလာဘူးတချို့မိမတွေရဲ့မာယာကိုတဲနဲ့တင်စားရင်တချို့တော့ယောက်ျားတွေရဲ့မာယာကိုဘလို့များတင်စားကြမလဲတဲဝင်တွေကကဘာမြေမှာများပြားပြီးတော့ရည်တွေကိုဆွဲယူတတ်တယ်ဆိုရင်ယောက်ျားတွေရဲ့မာယာကတိမ်တွေလိုများဖြစ်နေမလားတိမ်တွေကိုချီနှောင်မှုစူးစမ်းဖို့လုံးဝမရဘူးတိမ်တွေနေတဲ့ရဲဆိုတာကလည်းပဲစီမာမန်မတိတဲ့ခြေနေဖြစ်ခဲ့ပါလေဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ဖြစ်ရမယ့်ဇလန်လေးပြီးဆုံးပါပြီနားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှပြချမ်းသာချမ်းသာတော်မူကြပါစေခင်ဗျာ